မင်္ဂလာပါခင်ဗျာတို့ညာကိုအားပြီးနားဆင်နေကြတဲ့ပရိသတ်များအားလုံးကိုစိတ်နှပြကျမ်းမာချမ်းသာကြပါစေကျွန်တော်ထက်မြတ်ပါခင်ဗျာဒီကနေ့ကျွန်တော်ဖတ်ပြမှာတော့ဆရာနေတော်ရဲ့နှင်းဆက်ကာကျိုးဇက်သိမ်းပိုင်းဖြစ်ပါတယ်ကျွန်တော်ရဲ့တငွေ့ငွေ့လောင်မြိုက်နေတဲ့စိုးရိမ်မှုတွေကိုအာစင်နေတဲ့ဂျွန်စီနာတို့ကဝုန်းငနေတောက်လုံလာစေပါတယ်။သူတို့ကအမြန်ဆုံးစီကံပြဖို့အကြံပေးလာကြတယ်။ဒီယောဂမျိုးဆိုတော့စေးတောက်နေုံနဲ့ပြီးတာမျိုးမဟုတ်ဘူးနေတည်နေရဲ့။ဆရာဝန်နဲ့လည်းမကြာခဏပြတာပြီးအစ်စစ်ခံနေဖို့လေလူသေးတယ်။အခုဆိုသူဆရာဝန်ကြီးနဲ့ပြန်မပြတာဘယ်လောက်ကြာပြီလဲ။အေးတော့ကြာပြီထင်တယ်။ဒုလက်ထက်တာတော့6လကျော်9လရှိနေပြီပဲ။အရင်က3လတကြိမ်ပုံမှန်ပြခဲ့တယ်လို့သူ့မှာပြောတယ်မလားအဲ့တော့ဆောင်ဝင်းနဲ့အမြန်ဆုံးပြန်ပြကွာသူ့ယောဂကိုငါတိတယ်ကြောင့်ဖွင့်ပြောပြလိုက်ရမှာခက်နေတယ်ကွာခက်မနေနဲ့ဒီတိတ်နေမင်းရဲ့ခက်ကြောင်ကြောင့်စိတ်ကူးတွေကိုပြလိုက်တယ်ပို့လိုက်အမြန်ဆုံးလက်တွေ့ကြကြဆုံးဖြတ်နိုင်အောင်ကြိုးစားပို့ပို့ခမသူ့ယောဂကိုကျွန်တော်မရင်မိအောင်ပြီးပြီးဟန်ဆောင်ခေးရတာပါဒါကိုကျွန်တော်ကခက်လွယ်လွယ်ဖွင့်ပြောလိုက်တင်ပါသလားအာစင်နယ်တို့ကဖွင့်ပြောရမယ်မင်းတို့ပွင့်လင်းဖို့လိုတယ်လို့အကြံပေးတယ်ဒါပဲလောက်ကြာတဲ့အခါမှာတော့ကျွန်တော်မသိမသာစကားစကြည့်တယ်ပိုစီကံသွားပြကြည့်အောင်ကွာဘာအတွက်လဲယူရဲ့မင်းအခုလို့စားတော့ပြက်ပြီးအားနေနေတဲ့အတွက်ပေါ့မလိုပါဘူးကွယ်စားတော့ပြက်တာမျိုးကပိုဖြစ်နေကြပါတင်းနည်းရဲ့လောက်နေကောင်းသွားမှာပါပိုပိုကယုံကြည်စိတ်ချဟန်အပြည့်နှင့်ငင်းဆန်နေဒါပေမဲ့တရက်နှစ်ရက်နေတော့လေထူးထူးခြားခြားတက်တာမလာပါဘူးစနေနေ့မနေ့အိယာထချိန်မှာတော့သူမတိတိတသာမရွှင်မလန်းဖြစ်နေတယ်သူမကြည့်ရတာအနေရအထိုင်ရခက်နေပုံပါဒီနေ့တော့စီကံသွားပြကြအောင်ပေါ့ဟာဘယ်လိုစီကံမျိုးပြမှလဲယင်ဩအထုခုစီကံတစ်ခုပေါ့ဥပမာစိမ့်လန်းစုပြေအထုခုစီကံလိုမျိုးသူမမျက်နှာတစ်ချက်ပြက်သွားတယ်စိမ့်လန်းစုပြေဆိုတာသူမအရင်ကပြနေကြစီကံမဟုတ်လားအဲ့ဒီကဆရာဝန်ကြီးကပဲသူမကိုဆေးတွေညွှန်းခဲ့တာပါပတ်စံတွေတိတ်ကုန်ပဲယူရဲ့ဟာကုန်မစီကွာကိုအတွဲခွေမှာစိုးစီရင်ရတာပဲအကုန်ခံနိုင်ပါတယ်သူမကျွန်တော်မျိုးလုံးတွေကိုတဲ့တယ်စိုက်ကြည့်တယ်တစုံတရာအခဲခတ်အဖြေရှာတယ်လို့မျိုးအကြာကြီးစိုက်ကြည့်နေတာပါနောက်ဆုံးမှာတက်ပြင်းမောတစ်ချက်ကိုဖြည်းဖြည်းလေးချပြီးပြောတယ်ဒါဆိုလဲတောင်းကြတာပေါ့ကွယ် okayပို့ဝင်လဲဦးမလားဟွန်းအွန်းမလိုပါဘူးအနှွေးငယ်လေးပဲထပ်ဝက်သွားမယ်ဟန်ဆောင်ထိန်ချုံမှုတွေကိုရှော့ချလိုက်လို့နဲ့တူပါရဲ့သူမအတန်ကမောပန်းနေပြီးသူမရဲ့အသွင်သဏ္ဍာန်ကပူပြီးနှွမ်းလျာလာတယ်ကျွန်တော်ရဲ့ဝက်စားဗီဒီယိုထဲမှာဖွက်ထားတဲ့သူမရဲ့ဆေးမတန်းစာအုပ်ကိုပြေးယူပါတယ်ပြီးတော့ပတ်စံအတော်များများယူတယ်အဲ့ဒီအချိန်မှာပဲ Dodge Pickup ကားကြီးနဲ့ John Cena တို့ရောက်ချလာလို့ကျွန်တော်တို့အဆင်ပြေသွားပါတယ်စိမ့်လန်းစုပြေကိုသွားမယ်အကြောင်းဂျွန်စီနာကိုပြောပြပြီးသူမကိုကားစီတွဲခေါ်လာတယ်။သူမကရှေ့ခန်းမှာမစည်းချင်ဘူးလို့ဆိုတယ်။ပို့ရခုပြေတော့ကလို့နောက်ခန်းမှာပဲလီတူဦးနဲ့စည်းချင်တယ်ကွယ်။ Okay ဒါဆိုလဲနောက်ခန်းပေါ့။ပို့ပို့ကိုပွေ့ချီပြီးနောက်ခန်းပေါ်တင်လိုက်တော့သူမရဲ့ကိုလုံးလေးကပော့ပော့လေးဖြစ်နေလေရဲ့။ကားစထွက်တော့သူမကတူတူလေးမေးတယ်။ You ပျော်ရဲ့လားယင်ကျွန်တော်ဘလူဖြေရမှာပါလေ။သူမရဲ့ဖြူဖြော့ဖြော့မျက်နှာလေးကိုစိတ်မကောင်းစွာစိုက်ကြည့်နေတော့မှပဲသူမကထပ်မေးတယ်။မပြောဘူးလားယင်။အိုးပြောပါလေ။တကယ်လား။တကယ်ပေါ့။ကိုပြောပါလေကိုရဲ့။ကိုတဲ့ကိုပြောပါလေ။အတူကဆရာဝန်ကြီးရဲ့လူနာဆိုတော့လေဂယုစိုက်ကြပါလေ။ချက်ချင်းပဲစမ်းသပ်စစ်ဆေးမှုတွေလုပ်လိုက်ကြတာအဆုံးပါပဲ။သွေးတွေလည်းဖောက်စစ်ပါတယ်။ပြီးတော့အခန်းတစ်ခန်းပေးပြီးဆေးရုံတက်ခိုင်းတယ်။သွေးသွင်းဖို့လိုလို့အိမ်မပြန်နဲ့တော့ဆိုပြီးချက်ချင်းတက်ခိုင်းတာပါ။သူမကိုသွင်းရမယ်သွေးမျိုးစားကရှားတယ်လို့ဆိုတယ်။ဒါပေမဲ့နောက်တော့လည်းအဆင်ပြေသွားပါတယ်။ကုသစည်းအတွက်သဘောတင်မှဆိုလို့အိတ်ထဲမှာပါတဲ့ငွေ3သိန်းထုတ်ပေးလိုက်တာမဟုတ်လား။ဆရာဝန်ကြီးရဲ့လက်ထောက်ကိုတော့လိုရာတွေအကုန်လုပ်ပေးပါကျွန်တော်အကုန်ခံနိုင်ပါတယ်လို့ပြောလိုက်တယ်။ပတိုင်းမွေးစိမ့်စိမ့်တွေနဲ့ခန့်နှွဲ့နှွဲ့ဆရာဝန်ကစိတ်ချပါလို့ပြောတယ်
သူ့သွေးတွေကတော်တော်ပျက်စီးနေကြတာလေဒါကြောင့်သွေးသွင်းပြီးဆေးနဲ့ဆွဲချနေရတယ်ဒီယောဂမျိုးကတရားရာခိုင်နှုန်းပျောက်ကင်းဖို့ဆိုတာမဖြစ်နိုင်ဘူးဒါကြောင့်တက်တာတဲ့အနေထားတစ်ခုရအောင်လုပ်ပြီးအဲ့ဒီအဆင့်ကနေပုံမဆိုးဖို့ဆေးနဲ့ထိန်းထားရမှာမပူပါနဲ့ဆရာကြီးကဒီယောဂမျိုးတွေကိုကောင်းကောင်းကုသနိုင်ပါတယ်ဒါဆိုလည်းဘာဖြစ်လို့ကျွန်တော်ရှင်းပြနေရသေးလဲလို့ဘူးပေါင်တောလိုက်ချင်းမြင်မဲ့မကောင်းတက်လို့ငြိမ်နေရတာဂျွန်စီနာကပုပ္ပိုလ်ကိုဆေးရုံတင်လိုက်တော့ရင်မထဲကလေဘူးတွေကြောင့်အခန်းတစ်ခုလုံးပူနွေးသွားသလိုတောင်ထင်ရပါတယ်သွေးရောင်မရှိလို့ဖြူရောဝါဖြော့နေတဲ့ပုပ္ပိုလ်ရဲ့လက်ပွားလေးကိုပါးနဲ့အပ်ထားရင်ပုပ္ပိုလ်ဘာမှမဖြစ်ပါစေနဲ့လို့ကျွန်တော်ဆုတောင်းနေမိတယ်ဘိုးဘိုးရဲ့ဘုရားသခင်စီမာရောကျွန်တော်ရဲ့ဘုရားစီမာပါဆုတောင်းနေမိတာပါညနေပိုင်းဆရာဝန်ကြီးရောက်လာတော့ပို့ပို့မျက်လုံးဖွင့်ကြည့်တယ်နေကောင်းသလားလို့ပြီးတော့သူမခေါင်းလေးပဲညှိပြနိုင်တယ်သူမယောဂအကြောင်းကျွန်တော်သိနေပြီမို့စိတ်ကိုရှော့ချလိုက်တာလားဒါမှမဟုတ်သူမယုံကြည်ရတဲ့ဆရာဝန်ကြီးရှေ့မှာမို့ဟန်မဆောင်တော့တာလားမသိဘူးသူမဟာလေရော့သွားတဲ့မီးဘုံပြန်လိုမျိုးခက်ရဲ့ရဲ့ပဲရှိတော့တယ်စကားတခုံးတလေပြောဖို့တောင်အနိုင်နိုင်အားယူနေရလို့ကျွန်တော်စိတ်ပူလာပါတယ်ဆရာဝန်ကြီးပြန်သွားတော့ပို့ပို့တိုးတိုးလေးပြောတယ်ညို့ဟင်းကောင်းတွေစပယ်ချက်ချက်ကျွေးရှင်နေဖြစ်လာမှာပေါ့ဘိုးရဲ့လောလောဆယ်ရဲ့မြန်မြန်နေကောင်းအောင်အားယူလိုက်အောင်ညို့တချင်းတွေနားထောင်ရှင်နေတော်ကြဂျုံစီနားလို့ရောက်လာရင်အခွေနဲ့ကက်ဆက်ပါလာလိမ့်မယ်အဲ့ကြတော့ကိုဖွင့်ပြီးမှာပေါ့ကဲဒီရေလောက်မင်းလိုက်အောင်ဆရာဝန်ကြီးကစိတ်ငြိမ်စေးပေးသွားတယ်မဟုတ်လားဒါပေမဲ့အခုနားထောင်ချင်တာယူရဲ့နှင်းဆက်ကကြိုးဆိုတဲ့ချင်းလေယူဆိုပြပါလားကျွန်တော်တက်ပြင်းရှိုက်ရင်ခတ်တွတ်တွတ်ခေါင်းငြိမ်ပြလိုက်တယ်တကယ်တော့ကျွန်တော်တို့တချင်းမျိုးကအတီးမပါပဲဒီအတိုင်းအချောက်တိုက်ဆိုပြနိုင်မို့ဆိုတာမလွယ်ဘူးဒါပေမဲ့ပိုးကတခြားလူမှမဟုတ်ပဲကျွန်တော်ရဲ့အထူးစပယ်ရှယ်ပရိသတ်မဟုတ်လားဒီတော့လေပိုသိပ်ကြိုက်တဲ့နှင်းဆက်ကကြိုးဆိုတဲ့တခြင်းကိုကျွန်တော်တူတူလေးဆိုပြလိုက်တယ်အိမ်ရထဲမှာနှင်းဆက်တွေကနေချလှတယ်နှင်းဆိုတာအေးများတဲ့မျက်ရည်တစ်မျိုးလို့ဆိုကြတယ်စသဖြင့်တခြင်းဆုံးတဲ့အထိတီးလုံးမပါပဲကျွန်တော်တူတူလေးဆိုပြလိုက်တာပါဆိုနေရင်ယင်ထဲမှာနှင်းလာလို့မျက်နှာမပြတ်အောင်သတိထားရပါသေးတယ်ပိုကမူရပါလုတ်ပြပါကွယ်လို့တောင်းဆိုလာလို့စင်ပေါ်မှာဆိုသလိုမျိုးခြေလှုပ်လက်လှုပ်လက်ညှိုးတထိုးတို့နဲ့ဆိုပြရတယ်တချင်းကအဆွေးတချင်းမဟုတ်တာဒိတ်ကိုသေးကြပါတယ်ဒါပေမဲ့တချင်းဆုံးမှကျွန်တော်မြည်ကြပါတယ်ကိစ္စမရှိတော့ပါဘူးအဲ့ဒီအချိန်မှာပိုပိုကအိပ်ပျော်သွားပြီမဟုတ်လားဈေးရုံတရုံလုံးဟာအကြံံကြားရမတက်တိတ်ဆိတ်နေတယ်။လင်းထိန်နေတဲ့ခန်းမကြီးထဲမှာကျွန်တော်တယောက်တည်းထိုင်နေရတာခြောက်ချောင်းဆရာတော်ကောင်းလာပါတယ်။ခဝေးဝေးကကောင်းလာမှာလူနာလက်ခံတဲ့စီရင်မတယောက်တော့ရှိပါရဲ့။ဒါပေမဲ့သူအိမ်ငိုက်နေတယ်။ခန်းမကျဲကြီးထဲကခုံနှန်းတစ်ခုပေါ်မှာကျွန်တော်တိတ်တိတ်ဆိတ်ဆိတ်ထိုင်နေမိတယ်။အခန်းနံပါတ်101ထဲမှာတော့ပူပူနှိမ့်နှိမ့်ချက်ချိုက်အိပ်ပျော်နေပါတယ်။သူမဘီနာမှာဟန်ဆောင်မျက်နှာနဲ့နေနေရတော့မွန်းကျက်လာတာနဲ့ကျွန်တော်အပြင်ထွက်လာမိတာပါသွေးပျက်စီးမှုတွေကိုတတ်နိုင်ကြများတားဆီးနေပါတယ်အရင်အချိန်ဒီတိုင်းပြန်ရောက်နိုင်မယ်လို့မျှော်လင့်ရတာပဲတကယ်လို့ပြန်ရောက်လာရင်လည်းပုံမှန်ကုသမှုတော့ခံယူရလိမ့်မယ်မကြာခဏသွေးသွင်းပေးရမယ်ဆေးကိုဂရုစိုက်မှီဝဲရလိမ့်မယ်ပျောက်နိုင်သလားဆိုတဲ့ခင်ဗျားရဲ့မေးခွန်းကိုဖြေရရင်တော့မပျောက်နိုင်ဘူးဒီယောဂမျိုးကစိတ်ရှည်ရတယ်ယောဂပိုးမတိုးအောင်ဆေးနဲ့ထိန်းထားရတယ်။သွေးပျက်စီးမှုတွေနှီးကွေးသွားအောင်လုပ်တဲ့သဘောပေါ့။ဆရာဝန်ကြီးရဲ့စကားသံကကျွန်တော်နားထဲမှာပဲ့တင်ထက်စွာကျဲလောင်နေတယ်။ပျက်စီးတာတော့ပျက်စီးမှာပဲ။နှီးအောင်ပဲလုပ်လို့ရမယ်ဆိုတဲ့အဓိပ္ပာယ်ကကျွန်တော်ကိုချောက်လန့်နေကြတယ်။ဖះမလို့ဆရာဝန်ကြီးရဲ့ကုထုံးတွေထိအောင်အောင်မြင်ပါစေလို့ကျွန်တော်ဆုတောင်းနေမိတယ်။ခုချိန်မှာသူမရဲ့ယောဂါကိုပျောက်ကင်းအောင်ကုသပေးနိုင်တဲ့လူရှိရင်ကျွန်တော်ဘာတွေပဲပေးရပေးရပေးဆက်ဖို့အစဉ်သင့်ပါကျွန်တော်ရဲ့ပိုင်ဆိုင်မှုကျွန်တော်ရဲ့အောင်မြင်မှုနောင်ရရှိကောင်းရရှိလာနိုင်တဲ့နာမည်ကျော်ကြားမှုအားလုံးကိုကျွန်တော်ဆွတ်လွှတ်ရဲပါတယ်။ဒီမှာတော့ကျွန်တော်ရဲ့ဘေးနားမှာကျန်းမာပျော်ရွှင်စွာရှိနေမည်ဆိုရင်ဘာတွေပဲရင်းရရင်းရကျွန်တော်ရင်းရဲပါရဲ့။ဒါပေမဲ့အချိန်ဤကမဆိုးသလောက်ကလေးနောက်ကျနေခဲ့တယ်ထင်ပါတယ်။ဆရာဝန်ကြီးနဲ့သူ့လက်ထောက်တို့အပြန်အလှန်ပြောနေကြတဲ့စေပညာစကားလုံးတွေထဲမှာ serious ဆိုတဲ့စကားတစ်လုံးကိုတော့ကျွန်တော်နားလည်ပါရဲ့။ serious ဆိုတာ
အရေးကြီးတယ်ဆိုတဲ့အဓိပ္ပာယ်ပဲမဟုတ်လားဘိုးဘိုးရဲ့အခြေအနေကအရေးကြီးနေတယ်လဲလဲကူကူမဟုတ်ဘူးလို့ဆိုလိုချင်တာပဲမဟုတ်လားနေတဲ့နီကျွန်တော်တွေးရဲမှာဘလောက်ကြာအောင်နှစ်မျောနေမိတယ်မသိဘူးကျွန်တော်နာမည်ကိုခေါ်တန်းချမှဖြတ်ခနဲခေါင်းပေါ်ကြည့်လိုက်တော့ကျွန်တော်ရှေ့မှာတစုံတယောက်မတ်တက်ရက်နေတာကိုတွေ့လိုက်ရတယ်အမြဲတမ်းအရှိပြုံးရှိတံမဏိမျက်နှာနဲ့ပုဂ္ဂိုလ်နှေးထွေးပေမဲ့အေးဆက်တဲ့အကြည့်စူးစူးတွေကိုပိုင်ဆိုင်နေပုဂ္ဂိုလ်စိတ်မကောင်းမှောင်သားရင်ဆိုတဲ့စကားနဲ့နောက်ဆုံးနှုတ်ဆက်ခဲ့တဲ့ပုဂ္ဂိုလ်ကျွန်တော်ချစ်သောဖေဖေပါဖေဖေကိုတွေ့လိုက်ရတာဟာကျွန်တော်အတွက်ကြည်ကွဲစရာလားဒါမှမဟုတ်အားတက်စရာလားဖေဖေကျွန်တော်ကိုခက်ဆူးဆူးစိုက်ကြည့်နေတယ်အဲ့ဒီအကြည့်တွေထဲမှာကြည်ကွဲရိပ်တွေကိုကျွန်တော်လှမ်းမြင်နေရတယ်မင်းဘာဖြစ်လို့ဖေဖေကိုမပြောတာလဲရေခဲသမျှအေးဆက်နေစေဖြစ်ပေမဲ့ဖေဖေအတန်တွေကအဲ့ကွင်းနေကြတယ်ပူပူကိစ္စကိုဖေဖေဆိုလိုတာပါဖေဖေသိပြီလို့ထင်လို့ပါချောက်ကက်ကက်စကားတန်တွေပါဇက်ဖျားကပြုတ်ကြလာအောင်ကျွန်တော်အတော်ကြိုးစားလိုက်ရတယ်။ညဝင်အင်းကြီးပကြားမပေါ်မှာဒီရှိတ်ဆွေတာပါမန်ထက်ဝင်ထားတဲ့ပီပီဟာဘောင်းမီအိတ်ထဲကိုလက်နှစ်ဖက်ထိုးထည့်ရင်းတပြင်းချတယ်။ညနှစ်နာရီဆိုတဲ့အချိန်မှာဖီဖီဘာလို့မအိတ်သေးတာလဲ။ဘာဖြစ်လို့ညဝင်အင်းကြီးနဲ့ကျွန်တော်ရှိကိုရောက်ရှိလာခဲ့ရတာလဲ။ဒုံးစံအတိုင်းဆိုရင်တော့ဖီဖီသိရမှာပေါ့။ဒီလဲသိတဲ့နာပေါ့။အာဆီယံဆိုင်ဆရာများနှီးနှောဖလှယ်ပွဲကိုဖီဖီသွားနေရတယ်။မနေ့ကမှပြန်ရောက်တယ်ပါ။အခုတိတိချင်းဖေဖေထွက်လာတာပဲမင်းကောင်မလေးဘလို့နေသေးလဲကျွန်တော်ဇနီးပါဖေဖေအဲမင်းဇနီးဘလို့နေလဲနေကောင်းရဲ့လားတက်တာပါလေအခုတော့အိပ်ပျော်နေလေသူ့ဖေနဲ့အမစီရောအချောင်းကြားပြီးပြီလားဘာထွက်လဲဖေဖေအချောင်းကြားတော့ဘာများကူထူးလာမှာလဲပြီးတော့အခုချိန်ဟာပို့ပို့အတွက်နောက်ဆုံးချိန်မဟုတ်သေးပါဘူးကျွန်တော်ရဲ့ခက်ဆက်ဆက်လေးတန်းကြောင့်ဖေဖေအူတူအန်တန်ဖြစ်သွားတယ် sorry ကွာဖေဖေအဲ့ဒီသဘောနဲ့ပြောတာမဟုတ်ပါဘူးဒါပေမဲ့ဘာမှမထူးခြားနိုင်ဘူးဆိုတော့မဟုတ်ဘူးနေတင်းနီမင်းတိတိနဲ့ကိစ္စတခုကိုဖေဖေပြောပြခြင်းလို့ခုရောက်လာတာကျွန်တော်ဖေဖေကိုဖြတ်ခနဲကြည့်လိုက်တယ်ပြောပါဆိုတဲ့သဘောနဲ့ပါအခုချိန်ကြီးကျွန်တော်ရှေ့မှာမတ်တက်ရက်နေစေဖြစ်တဲ့ဖေဖေကကျွန်တော်ကိုကြော်ပြီးနိုင်ရည်နေစီကြီးကြည့်တယ်မင်းထွက်သွားပြီးတလားကျော်လောက်ကြာတော့သူ့ဖေဖေစီရောက်လာတယ်မင်းလေးစာကိုတောင်းတော့ဖေဖေကမသိဘူးလို့ပြောလိုက်တယ်။အဲဒီတော့ तू ကသူ့သမီးမှာသွေးကင်ဆာရှိတဲ့အကြောင်းကိုအဲ့ဒီယောဂါကိုကုသဖို့သူတို့ကြိုးစားခဲ့တဲ့အကြောင်းကိုပြောပြတယ်။တရုတ်ပြည်မှာအဲ့ဒီယောဂါကို80ရာခိုင်နှုန်းလောက်ပြောင်းအောင်ကုသနိုင်တဲ့ကုထုံးတစ်တစ်မျိုးပေါ်နေပြီတဲ့။အဲ့ဒီကုထုံးနဲ့ကုသနိုင်ဖို့သူတို့အဆက်အသွယ်ရှာခဲ့တာရပြီတဲ့။ဒါကြောင့်သူ့သမီးရဲ့ယောဂါကိုကုဖို့သမီးကိုပြန်လိုချင်တယ်လို့ပြောတယ်။ချင်းချက်တစ်ခုတော့ရှိတယ်။သူ့သမီးကိုပြန်အပ်တဲ့အခါမင်းကသူ့ကိုတရင်ဝင်ကွာရှင်းပေးရမယ်တဲ့ဖေဖေကမင်းနဲ့အဆက်အသွယ်မရှိတဲ့အကြောင်းတကယ်လို့သားနဲ့တွေ့ရင်သားကိုပြောပြလိုက်မယ်အကြောင်းခရီးပြီးတော့ तू ကသူ့ကိုဆက်သွယ်ရမယ်ဖုန်းနံပါတ်တွေနဲ့လိပ်စာကပ်ပေးတယ်ဒီဥစ္စာပဲဘောင်းမီအိတ်သေးကကပ်ပြားတစ်ခုထုတ်ပြီးလို့ကျွန်တော်လမ်းယူလိုက်ရတယ်တရုတ်မြန်မာနှစ်ဘာသာနဲ့ရိုက်ထားတဲ့ကျွေရောင်လိပ်စာကပ်ပြားလေးကကျွန်တော်ကိုတစီတကောင်လိုခြောက်လှန့်နေပါတယ်အဲ့ဒီတော့ခြောက်တစ်ချက်ဟန်ရင်ဖေဖေစကားဆောက်ဖို့ပြင်လိုက်တဲ့အချိန်မှာပဲကျွန်တော်ပြပြကလေးလှမ်းပြောလိုက်တယ်။ကျွန်တော်ပို့ပို့ပြန်မအနိုင်ဘူးဖေဖေ။ဟုတ်ပါပြီ။ဒါတားပါတာဆုံးဖြတ်ရမယ့်ကိစ္စပါ။ဖေဖေဘာမှမတိုက်တွန်း။အကြံလည်းမပေးဘူး။ဒါတိတဲ့နယ်ထင်လို့လာပြောပြတာတသက်ပါ။တားပါတာစဉ်းစား။ဒါစဉ်းစားတဲ့အခါမပါမဖြစ်အချက်လက်တချို့တော့ထည့်စဉ်းစား။ဘာလဲဖေဖေ။ဖေဖေပြောရမှာတော့အားနာပါတယ်။ဒါပေမဲ့အမှန်တရားကိုတော့တို့ရိမျက်ကွယ်ပြုလို့မရဘူး။အမန်တရားဟာယဉ်သီးကောင်းယဉ်သီးလိမ့်မယ်ဒါပေမဲ့ရိုးသားတယ်ပြောပါဖေဖေသူ့ကိုတားရဲ့ဇနီးတဲ့အဖြစ်အသက်အဆုံးခံမလားဒါမှမဟုတ်တားကွာရှင်းလိုက်တဲ့ဇနီးဟောင်းတယောက်အနေနဲ့အသက်ရှင်စီမလားဆိုတာပဲဖေဖေရဲ့စကားတွေကကျွန်တော်မျက်နှာကိုဖြတ်ရိုက်လိုက်လို့ပါပဲကျွန်တော်နာကျင်သွားတယ်အချိန်ထဲမှာပဲတုံလုတ်စွာနဲ့ပြစ်စခတ်အခြေအနေတွေကိုသတိပြုမိလာစေပါတယ်။အသက်ဆုံးခံမလား။ဒါမှမဟုတ်အသက်ရှင်စီမလားတဲ့။ဒိတ်ကိုလှပတဲ့မိကုံဖြစ်တယ်လို့အချိန်ဒီမှန်ကိုဥပိ္ပခံပြုထားတဲ့ကျွန်တော်ကိုကြောင်ပိတ်ဖမ်းလိုက်တဲ့မိကုံလည်းဖြစ်ပါတယ်။
ตาเส้นสามะมันจะยังไม่มีมือกูหลุดเลยไหมหรือว่าเด็กกูยิ่งเห็นเลยตุ๊กเสียตองบ่พี่ก้าโร่ตู้หมูจันเตยเวงกูยิ่งไม่เป็นหูสูเรตบ่บ่ไอ้หน้าพี่หนุ่มเสพีฉันเอาสีกาเล็ดชัวตัวไปเลยเดี๋ยวสิ่งนี้เข้ามาเจอจีเดียมาพี่เอ๋ชี้ด้านหาเป็ดเต็มทำยี่เฮียนจะพี่ตู้เตะเปล่ากวยตัวเลยฉันเอาหาจะส่งที่อาเจ้าสิ่งอยู่ผิวสามุขันท้ายอะไรลุดยาวเลย อัตตาวิญญาณกิมเมซวาเย็นเตจันยิ่งเข้ามาเลยตายสิ่งเดียวที่จะสุขภาพมาก็เช่นเดียวกันมีห้องนี้แต่เช่นเดียวกันเปล่าไม่รักสุรมันเปล่าไม่รู้ตัวเด็กสิงห์นี่กูต้องไม่รู้ยามีชิวฮิงก้าก็มีสเปเชียลชิ้นดีเดียวบีมาเรียกว่ากูคุณเสียยาเนาะเปล่าองค์กูเนี่ยกูต้องเด็ดดีบ่หนี สกาดันนี่ก็วิวานี่จ้าเลยพี่ว่าเลยไอ้สกาดันนี่ก็ชาวเลนี่จ้าบ้าเลยจันโอปาลูกเดียนเลยป้าอุสมพิจารณาเลยพี่พี่บอกตัวจันโอสันนิษฐานนี่เนี่ยปุ๊บปุ๊บแต่กูสงครามยามละปุ๊บปุ๊บชินิกาเอริลาสวานี่บีละเสียวันนี้ก็ชินิได้เปลี่ยนยาบุมิโอเลนเอลูพี่ว่าตัวแกรับไปมาคุยละจันโอเอ็ดวีริก้าชอบทุ่นนี่จ้าตัวจันโอเอชิงกูเลยแต่มีเนี่ยน่าจริงใกล้เคสีบ้าเลย ฉันเอาปากกูส่งพี่เต็มมาเลยเดี๋ยวยาวกามีอาจารย์ปีไหนเนี่ยสูงพี่เจ้าสูบอยู่อาจารย์เบี้ยจ้าสามะไอ้ที่จะส่งเดี๋ยวอาจารย์ยันได้ฉันเอาลูกสองปุ๊บเต็มมาไปยกสองส่งฉันเอาลูกน้องกูสวยทุกปีอะแม่ชินิมิวยาวเองนะฉันเอาตัวตุ้ยมันเต็มไล่หน้าบ้าแม่ลูกกระดิบไปบ้านบ้านลูกเลยสูรฉันเอากูเลยส่งพี่เจ้าสามะมาเว้ยแม่พี่นี่ลูกวะเจ้าสูบอยู่ปีเดียวก็ตะคุกูฉันเอากูจ้าส่งพี่ไปจ้าบ้านนี้ ไอ้แม่ดีกูยี่กูเลี้ยงลูกยังก็ไม่ดราม่าน้องเนี่ยเป้าหมายส่วนตัวจริงอาจจะเช่นนั้นจะมาบ่จะเกี่ยวลูกยังจะโน้มสิกูยังไม่ใช่ไหมสิกูยังเนี่ยใจเลี้ยพี่ลามิสูบาสูอะไรส่วนน้องเนี่ยเนี่ยจ้าเนี่ยตัวนี้คุณลูกพี่เปลี่ยนมือกูตีชาบูพี่เปลี่ยนลานายมาเลยไอ้นี่ฮะสองเป้าเหยื่อต้องจ้าเนี่ยพี่นายเดือดรู้หนุ่ยน้องยาดีเย่ จะนิ่งหนุ่ยนี่เลยพี่นายมาเลยตีอยู่ดีจุ๊ยก็ลีทันเนี่ยจะนี่พี่นายเดือดรู้โม่องเนี่ยนี่เลยพี่นายมาเลยไอ้นี่มาหนุ่ยน้องยาดีเย่ยังไงเชนวยฮะลีเลียนเมียนยูชางดีจ้าเชนวยเมียนซันลุลูนายเรย์ปงแม่มาลุลูกจ้าเอล่าลูรองจันโอตันเนียพี่ลายาวาเลยจันโอมาจากข้างหน้าลายอพยพไปอะไรก็เลยเข้ามาเลยมา Korean style Western Thai, Kamal Lee ni, Hip Hop style, Bambi Papa, T-shirt Papa Western Thai, Kamal Lee ha, Mewjua Kongpao ni jare. Ni tini, suvi, jono nama gule, Tanjat Thai ni jare. Junsi nane jono ha, semua pi tapi, tercinta gu, dapat pi dapat setai pio pi lai de. Susu bang, sipu kubu lau pio pi biji maro, berita gu nusa pi, semua gu pi sena gu jare. Nau pui gu, lebi ha umam kula. ดาวน์ปริตาก็นี่ต้นนี้จุนซีน่าสูบีเสออนี่ดีแล้ววะจันโอรุสเซบีที่สูจิมิเมเลยจ่าเรชิงาสีดวงวิมขอบละปีโรจันโอรุเนียก็นับเป็นเวกุสกุยาออกมาวะแต่จังกลับเข้ามาเลยก็ขัดตัวตัวชั่วลางเกจ่าเลยเข้ามาเพียงเดียวก็กำมาลีตัวก็จันโอรุเนียกุสาวกุจีเนทูเชิงบีวันจ้าเลยจ่าเลยตัวเองออดูสาวมาแล้วมันยิ่งทุกข์กันจ่าละวะแต่ส่งเดียวยังตรีเบมูจ่าแล้วนวลในสังดอลิชีเร ฉันเอาไปบอกเพื่อนกูทบีแล้วมันทบีไรเด้จงซีน่าเลยแล้วมันเลยเอาทุนเนี่ยมาเลยก็มาลีเดียวกันฉันเอาหุ่นมีเลยนี่ต้นนี่รู้คุยไปรอดทั้งมาเลยแต่ไม่จางเองมั้งไอ้หน้าเพราะพี่มาเลยแต่ละที่ไม่จางเองมั้งเฮ้ยเนี่ยก็มาลีดีเดียวดูบ่ไว้โอ้จ้ามาเลยฉันเอาเนี่ยจงซีน่าตัวกูนึกเสพีพอเทียบเพียงกูทั้งหลังเกี่ยจานเลยกายกูมาบีจีเสียท่าเลยการนี้สิสิเช้าได้ยินจงซีน่าก็มีเลย อากูน่าบ่อยกูตั้งตัวมาละถ้าบ่ถ้าสมัยตอนนี้กว่างั้นกูยินเชิงกูแต่เนี่ยกูวิ่งเข้าไปมาไล่เขมโอเคกูยินเชิงสุรากะจงซีน่าเนี่ยพี่นั่นดูเลยบ้างตัวนี้เอาปีกเลยลากาไปเล็ดทะเลจ้าบีก็มาลีกาอากูมีมาซาตินั่นจะหนีเลยจงซีน่ากะตัวเฟเวอร์ริตดอสเปียกาจีบอดเดบีมังชัวตัวเลยถ้าจังจันโอเลจันโอกาบอดเตลัยบาร์เลย
Gasan nubu toren wu tu lai chi maro. Jano de gulung, chow yo diyo lu, sapene dang tien doare. Garema, jano bin tati yo shinibi surago, kanza tishi lai luba. Eri de zong diyo ha, gano kanema did say wen yo bunko nibi surago, matu guemare gunan kuya, jano jimmy lady. Spine wudu rema suino, akulu zangwen gamu ha, gashi ganga, jano lu shimondu li etwe, deiko, ane mialarabo. Jano gasan nui, no kambago atan bu lady. မင်းရှိကန်းမှာလာစီမလားပို့နေသေးတယ်။တပြင်းချတဲ့ဒူးဒူးလေးထွက်ပေါ်လာပြီးသူမရှိကန်းကိုရောက်လာတယ်။ကျွန်တော်ကားကိုခတ်တွတ်တွတ်မောင်းထွက်ရင်သူမမေးလိုက်တယ်။မင်းဘယ်တော့ရံကိုပြန်ရောက်လာတာလဲ။ဒီနေ့ပဲလေ။မင်းရောဂါချင်းနေရောပို့။90 ပိုးရဲ့ခြေကောင်ကဒရူသားလောင်းကိုချီနေမလို့လေကျွန်တော်ရင်စိုးရင်ကြီးအမေကိုသူမကရီမောပြီးတုံ့ပြန်လိုက်ပါတယ်ပိုးရောဂါတွေမှန်တိသွားနဲ့တော်တရားမိမအောင်ယူသွားတော့တာပဲအားကြောင့်အပါဆိတ်ဆိုးပြီးဆေးဆက်ထားကိုဖျက်သိမ်းပြစ်လိုက်တယ်လေဒါဖြင့်ကိုတခုပြောပျော့ကြည့်ပိုးကိုလက်ထပ်ပါလားလူတယောက်အချိန်မြောက်ဆိုပါတော့လက်ထပ်ရမယ်ဒါပေါ့ကောင်းပြီလေဒါဖြင့်ယူပြောတဲ့တိုင်းလုပ်တင်သလားဆိုတာ
ိတ်ဆိုးလုံးလို့မဟုတ်ပါဘူး။သူမရဲ့နှစ်ပူးလေးကိုနမ်းရင်လာလို့ပါ။ဆရာနီတော်ရဲ့နှင်းဆက်ကာကျူစက်သိမ်းပိုင်းဒီမာရီပြီးဆုံးပါပြီခင်ဗျာ။အားပေးနားဆင်ခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်။နောက်ထပ်ဖတ်ပြမယ့်စာအုပ်တွေမှလည်းဆက်လက်ပြီးအားပေးကြပါအောင်နော်။